ไม่ใช่ช่างวายอ่ะเสร็จกันไม่พอดงอ่ะปุจิโร่မျိုးတွေစိတ်မှုတွေပဲမပေါက်ခဲ့ကြလိုက်လိုက်လိုက်ကြွားသားတွေပလာပါလာမမှုရဘူးဘုစမှုထမ်းဖို့မဲလိုက်တဲ့အခါပုจิโร่ရာရဲ့မှုတွေစိတ်မှုတွေပေါက်ဖို့အတွက်ကျွန်တော်စုတောင်းကြွားသားတွေပလာပြင်ကြပါစီပုจิโร่ဘာညာမလို့နဲ့ဘာညာနေရတော့ပဲတော့ပင်ညာပင်ညာ要粘粘粘粘，麻木了粘粘。要没粘下去了，粘粘了。我嘛，你有病吗，龙妈子？ 你瞧，对的，龙妈子，没得过。